မင်္ဂလာပါရှင်စီစေးရတက်လို့နေ့စဉ်သွားလာရေးမှာကောင်းခဲနေပြီလားတင်းရဲ့တန်ရုံးစင်ရှိရဲ့လက်ရှိကားလေးကိုလည်းမစွန့်ပစ်ရှင်သေးဘူးခင်မီရဲ့ EV ကားတစ်စီးလို့လည်းပြောင်းလဲစီးနှင်းရှင်နေဆိုလို့ရှိရင်တော့စိတ်မပူပါနဲ့တော့အခုကစပြီးတော့ EV ထီမိုပိုင်းကတင့်ကားလေးကိုခင်မီရဲ့ EV တစ်စီးရဲ့ဖြစ်အကောင်းဆုံးပြောင်းလဲပေးဖို့အသင့်ရှိနေပါပြီအခုအခါမှာတော့ EV ထီမိုပိုင်းကနေပြီးတော့တင့်ရဲ့ engine ကားလေးတွေကိုတဘောပတ်ဝန်းကျင်နဲ့လိုက်ဖက်တဲ့ EV အဖြစ်ပြောင်းလဲပေးနေပြီပဲဖြစ်ပါတယ်ဒီလိုပြောင်းလဲတဲ့နေရာမှာနိုင်ငံတကာအဆင့်မီရဲ့ခင်မီရဲ့ security တွေကိုသာအသုံးပြုထားတဲ့အပြင်မှာအတွေ့အကြုံရင့်တဲ့ကျွမ်းကျင်တဲ့ပညာရှင်တွေကိုတိုင်ကိုစနစ်တကျအသေးစိတ်သက်ဆင်ပြုလုပ်ပေးနေရပဲဖြစ်ပါတယ်ဒီလုပ်ငန်းနယ်ပယ်မှာလုံသက်9နှစ်တိတိအတွေ့အကြုံရှိပြီးသားဖြစ်လို့ဤပညာပိုင်းနဲ့လုံခြုံရေးပိုင်းအတွက်ယာနှုံးပြည့်ယုံကြည်စိတ်ချစွာအနံ့နိုင်ပါရဲ့ရှင်တင့်ကားရဲ့စွမ်းဆောင်ရည်ကောင်းမှုဖို့နဲ့အန်တရကင်းရှင်းဖို့ကို EV ထီမိုပိုင်းကအပြည့်အဝတာဝန်ယူပါရဲ့ဒါတင်ပဲလားဆိုတော့မဟုတ်သေးပါဘူးရှင် EV နဲ့ပတ်သက်တဲ့အရည်အသွေးမြင့်တဲ့ spare part အပူပစ္စည်းမျိုးစုံကိုလည်းကျမတို့စီမှာတနေရာထဲဝယ်ယူရရှိနိုင်ပါပြီအရည်အသွေးစစ်မှန်ဖို့အတွက်ကိုလည်းယာနှုံးပြည့်အာမခံပါရဲ့ရှင်ကဲစီဖိုးကုန်ကြစရေးတွေကိုထက်ဝက်ရှော့ချပြီး smart ကြခီးဆက်ဖို့အခုပဲ EV ထီမိုပိုင်းကိုလမ်းလာခဲလိုက်ပါအသေးစိတ်စုံစမ်းမေးမြန်းရှင်နေဆိုလို့ရှိရင်တော့အခုပဲဖုန်းနံပါတ်ဖြစ်တဲ့3996963663 399253လုံး44913 3999004239ကိုအရှိန်မရွေးဆက်သွယ်နိုင်ပါရဲ့ရှင်ဒီဗီဒီယိုလေးကိုကြိုက်နှစ်တက်တယ်ဆိုလို့ရှိရင်တော့ like and share လေးလုပ်ပေးဖို့မမေ့ကြပါနဲ့အောင်နော်